တကယ်ကျွန်တော်အားလုံးပဲမင်္ဂလာပါအနီမတ်စ်အနီမဲကနေပြင်ဆင်ကြိုးလိုက်ပါရယ်ကျွန်တော်နေ့နဲ့ဆက်ပေးမယ့်အနီမဲကတော့တဟင်တန်တန်ဂျန်အုန်လီအိုင်ကန်အန်တိုင်အပီဆိုဒ်5နဲ့10ပဲဖြစ်ပါရယ်အမေကတော့မာရီယာရဲ့အချင်းနေပို့ဆိုးလာတာကိုသတိထားမိလိုက်တယ်တစ်ဖက်မှာလည်းစော်ဒီဘဲဂျီပြန်ပွဲကိုဝင်ပြိုင်နေတဲ့နိုဝါတို့အဖွဲ့ကအစ်ကဒါဆာနဲ့ဆိုမီဒါစတေဒန်ယူကရိန်းအ
Maria ကလည်း Noir တို့ကိုကျေးဇူးတင်က Maria ရဲ့အပြုအမူတချို့ကြောင့် Maria က Noir ကိုချိန်နေတာကို Emma နဲ့ Lula ကသတိထားမိသွားတယ်။အဲ့ချိန်မှာ Luna ကလည်း Noir ကိုချိန်နေကြောင်းပြောပြက Emma နဲ့ Lula ကတော့သူတို့အတွက်ပြိုင်ပွဲတူအောင်လုပ်ခဲ့တဲ့ Noir ကိုဝိုင်းစုကြတယ်။အလုံးပြီးသွားတဲ့နောက်မှာ Noir က Olivia စီသွားပြီးအကြောင်းဆုံးကိုရှင်းပြလိုက်က Olivia ကသူ့ကိုစွန့်အားတွေပေးခဲ့လို့သူများကိုကူညီနိုင်တာဖြစ်တယ်လို့ပြောပြပြီး Olivia ကိုကျေးဇူးတင်တယ်။ Olivia ကတော့ Noir ကတချမ်းမင်းလေးတွေကိုနမ်းခဲ့လို့သူမကိုလည်းနမ်းရမယ်ဆိုပြီးတော့ Noir ကိုနမ်းခိုင်းတယ်။အဲ့မှာ Noir က Olivia စစ်ချမ်းသာအောင် Olivia နှစ်ဖူးလေးကိုနမ်းလိုက်တယ်။တစ်ဖက်မှာလည်း Noir ရဲ့ညီမ Alice ကလက်ကိုငေးကြည့်နေရင်းနဲ့မိန်းလေးလေးယောက်ကသူ့ကိုကိုချိန်နေတယ်ဆိုတာကိုအာယုံရခဲ့တယ်။ Maria ကိုကယ်တင်ပေးခဲ့တဲ့အတွက် Maria ရဲ့အဖေက Noir တို့နှစ်ယောက်ကိုတန်တရာစီစုချတယ်။ Luna ကတော့သူ့ရဲ့စေကန်းကိုပြန်ပြင်မယ်လို့ပြောပြီး Noir ကတော့သူ့ရဲ့စုငွေနဲ့ပါလို့ရမလဲဆိုတာကိုစဉ်းစားနေခဲ့တယ်။ Noir လည်းအိမ်ပြန်ပြီးသူ့မိသားစုနဲ့တိုင်ပင်ချိတဲ့အခါမှာတော့သူတို့အားလုံးကစတိုးဆိုင်ဖွင့်ဖို့ဆုံးဖြတ်လိုက်ကြတယ်။သူ့ရဲ့စတိုးဆိုင်မှာသူနှိမ်နှင်းခဲ့တဲ့တော်ဝါရီအစိတ်ပိုင်းကိုတင်ရောက်ဖို့အတွက်လှုပ်ဝက်ကူကိုထွက်လာခဲ့တယ်။သူကတော်ဝါရီကိုနှိမ်နှင်းရင်းနဲ့ဂူရဲ့ငါးထက်မြောက်ကိုရောက်တော့ခေါင်းပေါ်မှာပန်းပေါက်နေတဲ့ချင်းတိအမေရောင်တကောင်ကိုတွေ့ခဲ့တယ်။ချင်းတိကသူ့ကိုသူတိုက်ကဆန်ဆိုပြီးမိတ်ဆက်လိုက်ကသူက Noir ကို၆ထပ်မှာနှစ်ပေါင်း350ကျော်လောက်ပိတ်မိနေတဲ့သူ့တငယ်ချင်းကိုကယ်တင်ပေးဖို့တောင်းဆိုလိုက်တယ်။အဲဒါကြောင့် Noir လည်း၆ထပ်ကိုတက်သွားပြီးတိုက်ကဆန်တငယ်ချင်းကိုလိုက်ရှာတယ်။အဲမှာတိုက်ကဆန်ရဲ့တငယ်ချင်းကဇွန်ပြီးဖြစ်နေခဲ့ပြီး Noir လည်းသူ့ရဲ့စွန်အားနဲ့လူပြန်ဖြစ်အောင်လုပ်ပေးလိုက်တယ်။ဆိုတော့ကဖက်ရှယ်ကိုတိုက်ကဆန်က၅ထပ်မှာစောင့်နေတာဟာနှစ်ပေါင်း350ကျော်ပြီဖြစ်ကြောင်းပြောပြလိုက်တယ်။အဲ့တဲ့ရင်ကိုကြတော့ဖက်ရှယ်လည်းတိုက်ကဆန်အတွက်စိတ်မကောင်းဖြစ်သွားပြီးသူတို့နှစ်ယောက်လည်းတိုက်ကဆန်ရှိတဲ့၅ထပ်ကိုလာခဲ့တယ်။တိုက်ကဆန်စီရောက်တော့ဖက်ရှယ်ကသူ့ရဲ့ချစ်သူကသူ့ကိုစောင့်နေမှာဖြစ်တာကြောင့်သူရွာကိုပြန်ရတော့မယ်ဆိုပြီးပြောပြလိုက်တယ်။အဲ့ဒါအပြင်သူတို့ရွာကအပြင်လူဝင်မခန့်တာကြောင့်တိုက်ကဆန်ကိုတောင်းပန်ကနှုတ်ဆက်ခဲ့တယ်။ဖက်ရှယ်ထွက်သွားတော့တိုက်ကဆန်လည်း၅ထပ်ကိုပြန်လာပြီးကြောက်ထန်းငိုနေခဲ့ကအဲ့ဒါကိုမြင်တဲ့နူဝါကတိုက်ကဆန်ကိုအပစ်စကားပြောခဲ့ပြီးသူကတိုက်ကဆန်နဲ့တငယ်ချင်းဖြစ်ချင်ကြောင်းပြောတယ်။တိုက်ကဆန်ကလည်းလက်ခံလိုက်ပြီးသူတို့နှစ်ယောက်လည်းတငယ်ချင်းနေဖြစ်သွားကနူဝါကတိုက်ကဆန်ကိုသူ့ရဲ့အိမ်ကိုလိုက်ဖို့ခေါ်လိုက်တယ်။တိုက်ကဆန်ကလည်းလက်ခံလိုက်ပြီးနူဝါရဲ့ဆိုင်တဲ့အတွက်အဆောင်လုပ်ပေးမယ်ဆိုပြီးပြောပြခဲ့တယ်။နူဝါရဲ့မိသားစုကလည်းကောင်းကောင်းမွန်မွန်အိတ်ခံခဲ့တယ်။အဆုံးထိကြည့်ရှုပေးခဲ့ကြတဲ့တငယ်ချင်းတို့အားလုံးကိုအထူးပဲကျေးဇူးတင်ရှိပါရစေ။